င်္ဂလာပါခင်ဗျာတရင်းသားတရေစီစဉ်ကနေကြိုးဆိုလိုက်ပါတယ်ဒီစီစဉ်ကိုဒေဝဝတ်ဖွဲ့သားတို့ကစီစဉ်တင်ဆက်ထားတာပါဒီနေ့တင်ဆက်ပေးမယ့်တရင်တွေကတော့လောင်လုံးမျိုးပေါ်ပြစ်ခတ်မှုဖြစ်ပြီးမြို့ခံတူထံရရသွားတဲ့တရင်ကျောင်းစုဒေတာထွဲပစွန်6စီနှစ်ဆချောမြင့်တဲ့လာတဲ့အကြောင်းမိုးကြောင့်စားထုတ်မှုလုပ်ငန်းမဆာနိုင်သေးတဲ့အချိန်နေစစ်ကောင်စီချင်းရင်စစ်ကြောင်းမိုက်ဆွဲတက်ခိုက်ခံရတဲ့တရင်ချင်းမိုင်မှာဒါနဲ့ပြောက်ဦးတွေကိုက်ဆောင်ထားတဲ့မြန်မာလူငယ်လေးဦးအဖမ်းခံရတဲ့အကြောင်းထိုင်းမှာမြန်မာ30ကျော်အဖမ်းခံရတဲ့အကြောင်းစတဲ့သတင်းတွေကိုနှာစင်ကြားရမှာဖြစ်ပါတယ်။လောင်လုံးမြို့ပေါ်မှာဒီနေ့မနေ့9နာရီလောက်ကနှစ်ဖက်ပစ်ခတ်မှုဖြစ်ပြီးမြို့ကံအမျိုးသားတအူတန်းရရသွားပါတယ်။လောင်လုံးမြို့ဝတ်တဲ့ကျောင်းနဲ့မြို့မရစကန်ချာကပူပထူတန်းပေါ်မှာစစ်ကောင်စီတပ်သားတွေကိုလက်နက်ကိုက်အဖွဲ့တစ်ခုကလာရောက်ပစ်ခတ်ရှာကနှစ်ဖက်ပစ်ခတ်မှုဖြစ်ကြတယ်လို့မြို့ကံတချို့ကပြောပါတယ်။အဲ့ဒီပစ်ခတ်မှုအတွင်းလမ်းဘေးဆေးဆိုင်တစ်ဆိုင်မှာထိုင်နေတဲ့အသက်50ကျော်အရွယ်ဦးလှမျိုးလို့ခေါ်တဲ့မိုက်ကယ်ချက်တော်မှာဂျီဆန်ထီမန်တန်းရရသွားတယ်လို့ဆိုပါတယ်။ဦးလှမျိုးဟာလေဖြတ်ဝန်နာခန်းစားနေရသူဖြစ်ပြီးပြည်စုကူတာပေးမဲ့မိသားစုဝင်တွေလည်းအတူမရှိဘူးလို့မြို့ကံတွေကပြောပါတယ်။ပစ်ခတ်မှုဟာမင်းနဲ့ပိုင်းပဲကြာပြီးလာပိကတဲ့အဖွဲပြန်ဆုံသွားချိန်မှာတော့ဥလာမျိုးကိုတဝဲမျိုးစီအိုကိုရေးမူကားနဲ့တည်ဆောင်သွားတယ်လို့ဆိုပါတယ်။ပိကမုန်နဲ့ပတ်သက်ပြီးဒေသအတွင်းမှာရှိတဲ့ပြည်သူကားကိုအဖွဲတချို့ကိုဆက်သွယ်မေးမြခဲ့ပြီးမြင်တိကျကျမသိရသေးပါဘူး။ပိကမုန်အတွင်းစစ်ကောင်စီဘက်ကပစ်တဲ့လက်နက်ကြီးကြီးတချို့ဝတ်တဲ့ကြောင့်အနောက်ဘက်ကအနေတွေကြာကြာပောက်ကွဲခဲ့တယ်လို့မြို့ကန်တွေကပြောပါတယ်။ကျောင်းစုမျိုးနယ်ကထွက်တဲ့ပစွန်6စီနှစ်စာချုံမြေတက်လာပြီးတပိတ်တာကိုကြတသိန်းချော့အထိဈေးရှိနေပါတယ်။ပြီးခဲ့တဲ့လေးလလောက်ကပစွန်6အကောင်စားတပိတ်တာကို4000ခွဲလောက်ပေါက်ဈေးရှိနေရတာလက်ရှိမှာတော့ကြတသိန်းချော့အထိဈေးရှိလာတယ်လို့ဆိုပါတယ်။မြေကျောင်းစုကထွက်တဲ့ပစွန်6ကိုရန်ကုန်နဲ့မန္တလေးလိုမြို့ကြီးတွေကိုအဓိကအရောက်ချနေရပြီးလက်ရှိမှာဝယ်လို့အများလာတဲ့တွဲဈေးတက်လာတာလို့ဆိုပါတယ်။အာနာသိပြီးနောက်ပိုင်းရခိုင်ပြည်နယ်နဲ့တနင်္သာရီတိုက်တွေကပစွန်6ထိုးလို့တဲ့ဒေသတွေမှာပဋိပက္ခနဲ့တိုက်ပွဲတွေကြောင်းပစွန်6ထိုးလို့မှုမရှိသလောက်နဲ့ပလာတဲ့တွေကျောင်းစုအပအဝင်အခြားဒေသထွေပစွန်6ဝယ်လို့အများလာတယ်လို့ဆိုပါတယ်။လက်ရှိမှာတော့ပစွန်6ဆိုင်အရွယ်စားပေါ်မှုတည်ပြီးတပိတ်တာကိုကြ5000ကျော်ကနေကြ3000ကျော်ထိပေါက်ဈေးရှိနေတာပါ။ပစွန်6လို့ရမှာလေပင်လယ်ရေအငန်းတန်းတဲ့ပစွန်ကိုပြုတ်ပြီးအချောက်ခံတဲ့အတွေ့ကျောင်းစုမြို့နယ်ကထွက်ထွက်ပစွန်6ကအငန်တက်နေတယ်လို့ဆိုပါတယ်တင်းနှိုင်းတိုင်မှာပစွန်6ကိုကျော်စုမျိုးနဲ့အပါဝင်ပင်လယ်နဲ့နေတယ်မျိုးနယ်တွေမှာလည်းထုတ်လို့ရောင်းချနေကြပါတယ်မုံတို့ဆုခွာသွားပြီးဖြစ်ပေမဲ့အခါလုံးပိုးချောင်းဒိုဝေခေမှာစားထုတ်လို့မှုနောက်ကျနိုင်တယ်လို့စားထုတ်လို့သူတချို့ကပြောပါတယ်လက်ရှိအခြေအတည်မုံမပြသေးတာကြောင့်စားဝင်ပြင်းတဲ့အခြေနောက်ကျနေတယ်လို့ဆိုပါတယ်၃နှစ်ဆက်တိုက်နိုဝင်ဘာအထိမိုးရွာနေလို့တင်းနှိုင်းတိုင်ကစာလုံးငန်းရှင်တွေလက်သမားတွေရောဘာချစ်တောင်သူတွေကိုထုတ်လုံမှုနောက်နေကြံကြနေပြီးဝင်ဝေလျှော့ကြခဲ့တယ်လို့ဆိုပါတယ်စာလုံးငန်းကလည်းတမန်တွေမြေဖို့နေတဲ့အစင်၊ကွင်းပြင်တဲ့အစင်ပဲရှိနေသေးပြီးစာထုတ်လုံမှုမနေ့ကတည်းက15ရက်လောက်နောက်ကျနိုင်တယ်လို့ဒဝယ်မျိုးကနေလန်းစာလုံးငန်းရှင်ကပြောပါတယ်တဲချောင်းမျိုးနဲ့ပြင်းဖြူကြီးကြွားကမိချက်စာလုံးငန်းလုပ်ကိုင်းနေသူတို့ကလည်းမိုးရွာနေလို့ကွေးပြင်းတဲ့အစင်မှာပဲရှိနေသေးတယ်လို့ဆိုပါတယ်။နောက်ရက်တွေမှာမိုးထရွာဦးမယ်ဆိုရင်မင်းကတဲ့စားထွက်ချေရဲ့အနေငယ်နောက်ကျနိုင်တယ်လို့ဆိုပါတယ်။စားထုတ်ချေရဲ့အနေငယ်နောက်ကျနိုင်တယ်လို့ရေအငန်တက်နေရင်လဲစားထွက်လို့လျှော့ကျနိုင်တယ်လို့မိချက်စားလုံငန်းရှင်အချို့ကပြောပါတယ်။ဒါပြင်ရေပြင်းမြွေတဲ့ကံပေါက်ဒေသကစားကွင်းတွေမှာလည်းမိုးမပြသေးတဲ့အတွက်ကွေးပြင်းတဲ့အစင်မှာသာရှိနေသေးတာပါ။တနင်္သာရီတိုင်မှာနိုဝင်ဘာလ17ရက်ကနေ19ရက်နေ့အထိမိုးရွာအောင်မဲလို့အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဦးညီဌာနကဒွေမာလ17ရက်နေ့ကထုတ်ပြန်ထားပါတယ်။ဒါပြင်အလို့သမားခေါ်လို့မရတာနဲ့စာအယောင်ဝယ်နေလာတဲ့အတွေ့လေတဝက်ခိုင်ကစာလုံးငန်းတွေအခက်အခဲကြုံနေကြရတာပါ။လက်ရှိမှာစာဝယ်နေရေးကြတဲ့တာအာရမစင်မူတာခေါ်နေတာစတဲ့အကြောင်းအရာတွေကြောင့်လူငယ်တွေကမိဘနိုင်ငံတွေကိုထွက်ခွာသွားကြတဲ့အတွေ့စာလုံးငန်းလုပ်ဖို့အလို့သမားရှာပါလာတယ်လို့စားလုံးငန်းလုပ်ကိုက်သူတွေကပြောပါတယ်ကိုသောခရဲ့ခမောက်ကြီးမျိုးကမာရန်ကွာဖေးချင်းလင်းစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကိုမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့
ကော့တောင်ပြည်သူကာကွယ်အဖွဲ့ပါကဖာကဒီနေ့ထုတ်ပြန်ပါတယ်အဲ့ဒီတိုက်ခိုက်မှုကိုတိလေလို့အထိမ်းအမှန်အနေနဲ့တိုက်ခိုက်တာလို့ထုတ်ပြန်ချက်ကဆိုပါတယ်နိုဝင်ဘာလ17ရက်နေ့ကမိုက်ဆွဲတိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတပ်သား6ဦးသေဆုံးပြီးဆယ်ဦးလောက်ဒဏ်ရာရသွားတဲ့အတွက်ခမောင်ကြီးမျိုးကားနဲ့ချက်ချင်းသေဆောင်သွားတယ်လို့ဆိုပါတယ်စစ်ကောင်စီတပ်သားတွေတိုက်ခိုက်သေဆုံးမှုနဲ့ပတ်သက်လို့ဒေါ်ဝက်အနေနဲ့တိကျအတင်းပြူနိုင်တာမရှိသေးပါဘူးမိုက်ဆွဲတိုက်ခိုက်ခံရတဲ့စစ်ကောင်စီတပ်ဟာအောက်ချမ်းသာကျေးရွာလမ်းစုံမှာစစ်ဆေးတာတွေလှုပ်ဆောင်ခဲ့ပြီးနောက်တရက်အမင်းနဲ့မှာတော့စစ်ဖူးကျေးရွာပဲစစ်ကြောင်းထိုးပြီးဒေသခံအမျိုးသားတဦးကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ဆိုပါတယ်အခုလာတရက်နေ့ကလည်းကော်တောင်မြို့နယ်မလီဝမ်ရွာနာမှာစစ်ကောင်စီစစ်ကြောင်းကိုဒေသတွင်တွန်လိုက်တပ်ဖွဲ့တစ်ခုကဆွဲမိုက်ခုနှစ်လုံးနဲ့မိုက်ဆွဲတိုက်ခိုက်ခဲ့ပါသေးတယ်ထိုင်းနိုင်ငံမြောက်ပိုင်းချင်းပိုင်းမြို့မှာဒါနဲ့ပြောက်ကိုကိုက်ဆောင်ထားတဲ့မြန်မာလူငယ်လေးဦးကိုလက်နဲ့ကိုက်ဆောင်မှုနဲ့ဖမ်းဆီးခဲ့တယ်လို့ထိုင်းသတင်းတွေမှာဖော်ပြပါတယ်အသက်20ဝန်းကျင်အရွယ်မြန်မာနိုင်ငံသားလေးဦးကိုနိုဝင်ဘာလ17ရက်နေ့ကဖမ်းဆီးခဲ့တာပါပောက်ကွဲစီတဲ့ပစ္စည်းတွေလက်ဝဲပိုက်ဆိုင်မှုလက်နဲ့ကိုက်ဆောင်မှုတွေနဲ့အမှုဖွင့်အရေးယူထားပါတယ်ချင်းမိုင်မြို့မှာကျင်းပမဲ့ရိုက်ကထိုးပွဲတော်မှာခီးသွားတွေကိုအန္တရာယ်ဖြစ်စေနိုင်တဲ့လက်နက်နဲ့ပောက်ကွဲစီတဲ့ပစ္စည်းတွေကိုက်ဆောင်မှုမရှိရေးလိုင်းလံစစ်ဆေးနေချေအဲ့လူငယ်လေးဦးကိုဖမ်းဆီးခဲ့တာပါသူတို့မှာဓာရှိနှစ်ချောင်းနဲ့လက်လို့ပြောက်အကြီးနှလုံးတွေးတဲ့အတွက်ဖမ်းဆီးလိုက်တာလို့ဆိုပါတယ်မြန်မာနိုင်ငံသားတွေကလည်းလက်နက်နဲ့ပြောက်အုပ်တွေကိုမိမိကိုယ်ကာကွယ်ဖို့အတွက်ပဲကိုက်ဆောင်ထားတာဖြစ်တယ်လို့ရဲတပ်ဖွဲ့ထံထွက်ဆိုထားပါတယ်ဥပဒေအရပောက်ကွဲစီတဲ့ပစ္စည်းတွေလဝဲပိုက်ဆိုင်မှုအတွေ့ထောင်တာတနင်္ကာနေ့ဆန်နေ့အထိကြာခံရနိုင်တယ်လို့ထိုင်းသတင်းမှာဖော်ပြပါတယ်။ပြောက်အုပ်လိုပောက်ကွဲစီတဲ့ပစ္စည်းတွေကိုဒူတွေချမပက်လို့ချဖို့ရတဘက်ကတိုက်တွန်းထားပြီးတကယ်လို့စစ်ဆေးတွေ့ရှင်ဥပဒေအရအေးအေးယူခံရမှာဖြစ်တယ်လို့သတိပေးထားပါတယ်။ထိုင်းမြန်မာနယ်စပ်ကချနာဘူရီခရိုင်နဲ့ထိုင်းမလေးရှားနယ်စပ်စောခရာခရိုင်မှာမြန်မာနိုင်ငံသား30ကျော်အဖမ်းခံရတဲ့အကြောင်းထိုင်းတရင်တွင်နှင့်ရတဖွဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။ထိုင်းမှာတရားမဝင်နေထိုင်ပြည်မြန်မာနိုင်ငံကိုပြန်ဖို့အန်စာတို့ကနဲ့လိုက်ပါလာတဲ့မြန်မာနိုင်ငံသား9ဦးဟာနိုဝင်ဘာလ12ရက်နေ့လယ်ပိုင်းကကချနာဘူရီခရိုင်စံခရာဘူရီဒေသကစစ်ဆေးရေးတခုမှအဖမ်းခံလိုက်ရတာပါ။သူတို့မှာထိုင်းနိုင်ငံတရားဝင်နေထိုင်ခွင့်အထောက်အထားစာရွက်စာတမ်းတွေကိုမတွေ့ရလို့ဖမ်းဆီးခဲ့တာဖြစ်ပြီးဥပဒေအရဆက်လက်အရေးယူသွားမယ်လို့ထိုင်းတရင်တွေကဆိုပါတယ်။အဲ့ဒီနေမှာပဲထိုင်းမလေးရှားနယ်စပ်ဖြစ်တဲ့စွန်ခရာခရိုင်ဟိုက်ဒေတာမှာလေမြန်မာနိုင်ငံသား25ဦးနဲ့ထိုင်းကာသမာတူဖမ်းဆီးခံရရပါတယ်။သူတို့ကမလေးရှားနိုင်ငံကိုတွားဖို့ပွဲစားလာရောက်ခေါ်ဆောင်မှာကိုစောင့်ဆိုင်းနေတဲ့အချိန်မှာဖမ်းခံလိုက်ရတာပါ။ဖမ်းဆီးခံရသူအားလုံးကိုရဲစခန်းကိုပို့ဆောင်ထားပြီးလူကိုကူးနေတဲ့ဂိုင်းကိုလည်းရတပ်ဖွဲ့ကထမ်းမှန်စုံစမ်းစစ်ဆေးသွားမယ်လို့ထိုင်းသတင်းတွေကဖော်ပြပါတယ်။ပြီးခဲ့တဲ့အောက်တိုဘာလကလည်းထိုင်းနိုင်ငံကိုတရားမဝင်ဝင်ရောက်မှုနဲ့မြန်မာနိုင်ငံသား180ကျော်အထိဖမ်းဆီးခံရပြီးအလို့ပိတ်ကားတဲ့အသက်ရှူကြလို့တေဆိုးသူ2ဦးရှိခဲ့ပါတယ်ခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြန်မာနိုင်ငံသားများကန့်ပေးပေါင်းကနေအများစုလုံမြောက်နိုင်ပါစေလို့ဒဝဲဝတ်ဝိုင်းတော်သားတွေကဆုမောကောင်းတောင်းလိုက်ပါတယ်ခင်ဗျာ